Photoshop background ลีเอาหย่ามาบ่าไอ้တော့ background ยောင်းแม่หลูอ่ะทีหลูนี้โอ้เสร็จแล้วไปมาบ่าโบนี้โอ้เสร็จแล้วไปบ่อะด้วยជីบ่าแม่เลยอุบ่ามาဖြစ်တဲ့အတွက်အများများလုပ်ပြပါမယ်ကျွန်တော်ဒီမှာโพลีโกเนี่ยลาซูดูကိုယူပါတယ်ลาซูดูအုပ်စုတွေอ่ะ เออเรากัดจีเล่บ่ไงเงินตรงอ่ะกัดจีไก่ดิโลไก่มาဖြစ်ပါတယ်โกโมตะคาเดจีมาบ่าตะเช็ดซะပြီးတော့နှိပ်ပါပြီဒီနှခမ်းသားလေးမှာအခုလိုနှိပ်တဲ့အခါမှာဒီမှာဒီဟာလေးကိုဖဲ့တာလေးကိုဝမ်းလောက်ဒူးလောက်ကောင်းပါတယ်အော်ဒါဘက်စမင့်နဲ့သေးပါမယ်ဒလီနဲ့ပြဖြုတ်ပြပါမယ်ဒါလေးပြတယ်လို့ပါဒီမှာတူးပင်ဆယ်လောက်ဒီဟာလေးကိုတူးရိုက်ပြီးအန်တာခောက်လိုက်ရပါပြီတူးဆိုရင်တင့်တော့ပါတယ် ကိုပြန်စရမှာပါလေဘင်းကနေစပါမယ်စမယ်နေရာလေးကလည်းမှတ်ထားအောင်ကတ်တက်တလေးပဲလုပ်လိုက်ပါမယ်ဒီလိုအရာလေးကိုအလဲခေါင်ကလိုက်တာအကောင်းဆုံးပါပဲအရာလေးတွေတက်လက်လက်ထနေရင်မှန်လို့ပါမှားသွားရင်ကီးဘုတ်ကနေဒလီကီးကိုနှိပ်ပြီးတော့ นาลุยาบาเดဖြတ်လို့ရပါတယ်သဘင်တွေဘာတွေလိုအပ်ရင်ခုလိုပဲကြိုက်ပေးရတာပါဒလီကလေးနဲ့ဖြတ်လိုက်ပါအောင်မယ်အခုဘုံလေးဆိုသဘင်တွေဘာတွေထောင်းနေရင်လုံးသေးပေးရတာပါဟိုလိုရှင်းစရာကခပြပြမယ်လိုလိုက်ပါတော့မယ် အဲ့လိုမျိုးဆက်သွားရဲ့ကျွန်တော်တို့သူ့ကိုပေါင်းထည့်ရမှာပါနှစ်ချက်နှိမ့်ပြီးတော့လောကောင်ဒီလိုမျိုးအစလားရနေသွားဆက်တက်ပါတယ်အဲ့ဒါဆိုရင်ဒီမှာရိုးရိုးကနေဒီမှာအပေါင်းပါအပေါင်းဆိုတော့ဒီအထက်ကနေဖောက်ထွက်ပြီးတော့ပေါင်းပါပါအပေါင်းနဲ့သုံးပြီးတော့ဆက်လက်ပေးနေတာပါပြီးရင်အနှုတ်နဲ့ရောလုပ်ပြပါအောင်မယ်ဘာလို့တော့ဆိုတော့တခုမှမတိုင်း အစာနေပြန်ပြန်ဆက်လက်ပေးနေရရင်ပြီးတော့မှာမဟုတ်ပါဘူးစပေးပါလေးကင်ပြီးတော့လိုရအောင်ဒီလိုတွန်းထည့်လို့ရပါတယ်ခကြမ်းကြမ်းလေးလို့တော့မှာပါ မှားသွားရင်ဒလီနှိပ်ရပါမယ်။တားကြီးစိတ်ရင်လည်းနှစ်ချက်ပုတ်မိသွားတာပါတယ်။တားကြီးကျရင်လည်းမြင်းပြောင်းနေဖြစ်ကုန်ပါပါ။ဒီကခုနလိုပြန်ပေါင်းပါမယ်။ ဆက်လက်ပေးရင်ပေါင်းရင်ပေါင်းနှီးနှုတ်နှီးတွေကိုအေယုတ်ပြဒါပါစုံနေနေရာကိုရောက်တော့မှာပါ PND selection ထဲကိုဝင်လိုက်ရမှာပါ။ဒါဆိုရင်ဆက်မိသွားပါပြီ။သိကြည့်ပါမယ်။ control or order စပီပါနဲ့ mouse ကိုတစ်ချက်ချင်းကလစ်လိုက်တာပါ။စပီပါလေးနှိပ်ထိုင်းနဲ့တွန်းကြည့်တာပါ။ဒီမှာ select ကတော့ပြီးနေပါပြီ။အခုသူ့ကိုထပ်ပြီးတော့ဒီမှာကြီးမှာပါ။ကြီးစင်တော့ပေါင်းပေးရပါမယ်။အပေါင်းကိုပဲယူတာပါ။အပေါင်းယူပြီးသားဆိုရင်ခုလိုနှိပ်ရမလို့ပါဘူး။ကျွန်တော်အသေးအောင်ပြတာပါ။အတွင်းကနေနှိုက်ရပါမယ်ပေါင်းမှုရအတွက် ကျောင်းရိုးကြီးယူလိုက်ပါတယ်။ဘောင်းကျင်ရဲ့ခုနပြောလို့စီရထဲကိုဝင်ရပါမယ်။
ကွန်ထရိုးစီကွန်ထရိုးကွန်ထရိုးစီနဲ့ကော်ပီကူလိုက်တာပါကွန်ထရိုးအန်နဲ့ဖိုင်လေးဖွင့်ပါတယ်ဒီမှာ ဒီနေ့ခုနေပို့လိုက်ရင်ဒီသွားမှတ်ဖြတ်မှာပါအဲ့တော့ဒီမှာလွတ်အောင်လာတာဒီဆိုရင်စုံလို့ရပါဘူးနှစ်ချက်ပို့လိုက်တာပါတလီကြီးနေလိုက်ပါတယ်ဒါဆိုရင်တော့ကွန်ထရိုးဒီနဲ့ဒီဆက်လက်ကိုပြောင်းလိုက်ပါတယ်အခုဆက်လက်ပြီးသားပြောက်သွားရင်အော်ဒါဘက်စ်ဝေးလေးနဲ့သေးပြပါမယ်ဒီလေယာပလိတ်ပေါ်မှာဒီလေယာလေးတက်တဲ့ကိုကွန်ထရိုးနဲ့တစ်ချက်နှိပ်လိုက်ရင်ဆက်လက်ပေါ်ပါတယ်ဒီ
อีบงโอเปิ้ลุยาบาบิอีบงโอเปิ้ลุยาบาบิแบ็คกราวด์เปียงแม่บုံหมอตั้วพ่นมาบาแบ็คกราวด์เปียงแม่บုံหมอโหจรเราตั้วพ่นจาบาเมพะนั้นเนี่ยสรุปพะยาสิไม่ใช่บ่าวตะไบหมอพะยาบาเมเนี่ยเฉ็บบုတ်พ่นมาเมเออดิเฉ็บมาดูยัดเนี่ยบုံโลบาเมคอนโทรลบุยชะไล่อยู่มาเวบုံเนเน่เตบาเมคอนโทรลดีดีท่องอ่ะนี่10กิโลกันพี่แล้วคอนโทรลดีอ่ะทรานสฟอร์มลงตา10กิโลกันพี่တော့คอนโทรลดีอ่ะทรานสฟอร์มลงตาบา10กิโลกันพี่တော့ခုလိုသေးရင်လူပုံဆိုင်မပြောင်းပါဘူးအမှတ်တရပုံလေးပါဓာတ်ပုံရိုက်တဲ့အခါမှာဓာတ်ပုံဆရာကနေထားလေးတွေလည်းပြောပြတင်ပါတယ်အခုဒါဆိုရင်ဒီကလေးကမနေတတ်ပါဘူးသိပြီတော့အဲတောင်းတောင်းကြီးဖြစ်နေပါတယ်ခြေတောင်းနဲ့ဒီအောက်မှာမရှိတဲ့အတွက်ဒီလိုလေးတပိုင်းပုံလေးလုပ်ပြတာပိုကောင်းပါတယ် ตาคอได้มาเลยตุ้บုံเลโหตาลิพွေးเจนเนาะคอนโทรลเอ็มนี้เนี่ยอลินลิเนเน่ติ่มไปมาบาตะเจ็ดดีมาไหนคอนโทรลเอ็มมาซีวาวีตับกูนี่ပြီးတော့เนเน่พွေးไปไล่ตาบาอะหมายไม่พွေးบาเนี่ยไม่ก้าวมาอูโอเคบาทีกาตุ้บုံโหอะเยกลีเนเน่แท้จีบาแมอะเยกลีเนเน่แท้จีบาแมคุณน่ะอันใดแมดีมาเสร็จแล้วไปไล่เสร็จแล้วยาบาเลยไอ้นี่เสร็จแล้วกูคอนโทรล จีนเนี่ยบัวลงยาบาได้ถัดพี่တော့คอนโทรลคอนโทรลจีนเนี่ยบัวไล่มาได้ทีเดียวก็อะคูดีมาดีดีอลัวดุริยะอลัวบนมาคอนโทรลเสร็จแล้วลงเลยครับดีมาတော့ดีด้านในเมนเนี่ยครับดีมาจี้มายามาบาดาดุริยะอลัวมาเสร็จวินนี่ตาบาพี่เนี่ยดีอเนกอย่างขึ้นมาเลยออตาเบสเปบาดีมาดีมาจี้ไล่เนี่ยบาอเนกเกลี้ยขึ้นตัวบาพี่เนี่ยไอ้ selection นี้โกคอนโทรลตีเนี่ยลงบาได้พี่เนี่ย control key ကိုနှိပ်ပြီးတော့အရေးချခြင်းတဲ့ဘက်ကိုစောင်းချလိုက်တာပါအရေးကလေးဖြစ်နေပါပြီညင်တောင်လို့ပဲတိတ်လို့မပြတော့ပါဘူးဒီလောက်လေးပဲလုပ်ပြလိုက်ပါမယ်အရေးချခြင်းတဲ့ဘက်ကိုစောင်းချလိုက်တာပါ enter ခေါ်လိုက်ပါတယ်အခုဒီမှာလေယာပေါ်မှာအရေးကိုသိနေတာပါအရေးကဒီလောက်ကြီးမဲမှောင်နေတဲ့ဘာမှမကြတဲ့အတွက်အရေးကို short ပါမယ် ဒီနေရာလေးမှာဒီမှာမျှကလေးပါပါတယ်လေယာဘောက်ရဲ့လေယာဘောက်ရဲ့ထိတ်မှာဒါကာလာဘောက်ကြီးပါပိတ်ပြလိုက်ပါမယ်ရှုပ်တယ်ဒီမှာလေယာပါလေယာကိုနှိပ်ပြီးရင်ဒီမှာမျှလေးပါရင်ဒါမျှလေးနားမှာဒီမှာ opposite ပါစေးသားကိုရှော့ပြလိုက်ပါပါအဲ့ဒီအရေးကိုကြည့်ပြီးတော့ရှော့ပါမယ်အရေးကိုရှော့လိုက်ပါပြီအရေးသဘောလောက်လေးဆိုရင်ရပါပြီ control D လုပ်ကြည့်ပါမယ် ဒါဆိုရင်နောက်ကအရေးကလေးနဲ့ပါညနေမှာရိုက်ထားတယ်လို့ပါလို့လူလေးဖြစ်သွားပါပြီထပ်ပြီးတော့အောက်ဒီပါတွေချရင်လည်းရပါသေးတယ် control click control D အရေးကလေးကိုအောက်ပူလိုက်တာပါဒီလိုလေးကဘိုးတောင်သဘာဝကျပါတယ် control D ပါနောက်မှအရေးကလေးကျနေပါတယ်အရေးဆိုတော့ဘယ်သူမှအတီးကြသူ့ရိတ်လာကိုယ်ရိတ်လာကြည့်နေပါဘူးသဘောလောက်ဆိုရင်ရပါတယ်ပြောရရင်တော့ โอเคအခုတင်နေတာကတော့ဒီအရေးကိုလိုချင်ရင်အလဲကောင်းမှာကွန်ထိုးဆက်လက်ပါဒီအပေါ်မှာကွန်ထိုးဆက်လက်လုပ်ချင်ရင်ဒါဆိုရင်ဒီလူရုပ်ပါအဲ့လိုသိဖို့ရအတွက် training လုပ်နေတာပါကျွန်တော်တို့ဟာ
ခဏခဏပြောသလိုပဲစိတ်ရှည်မှုပုံပါပဲမူတည်ပါတယ်ဘသူကပဲပြနေနေစိတ်ရှည်တဲ့လူကလက်ရသာတော့မှာပဲဖြစ်ပါတယ်ဒါကတော့ background ပြောင်းနေလေးပါပဲဆရာတော်ဖះတပါးကမိန်ကြားထားတာပါ background ပြောင်းနေလေးဆိုလို့ဒါအဲပြီးတော့မှာဘုန်းကြီးဘုံမရှိလို့မို့တန်ခါဘုံမရှိလို့ဒါနောက်ကဖះဘုံမို့ဘယ်လိုပြောရမလဲဆိုတာကိုဖြေပေးတဲ့ဗီဒီယိုလေးပါပဲ